ဓမ္မရေးအတွက်လိုအပ်တဲ့စေဝါနဲ့ယောဂကုသရေးအတွက်လိုအပ်တဲ့စေဝါမတူပါဘူးဓမ္မရေးအတွက်လိုအပ်တဲ့စေဝါဆိုတာနည်းနည်းလေးပဲရှိပါတယ်ယောဂကုသဖို့အတွက်စေဝါကတော့လိုအပ်တယ်လို့ရှိတယ်သို့တော်လည်းပဲလူကောင်းနဲ့ဆိုင်ယောဂတဲ့ဆိုတာနည်းပါတယ်အဲ့တော့ကျွန်တော်တို့ကစေဝါလိုအပ်ချက်မှာယောဂခံစားနေရတဲ့လူတွေအတွက်ထိရောက်တဲ့ဆေးတွေအကုန်ကြခံမိဝင်နိုင်မှုအတွက်ယောဂမရှိတဲ့လူတွေကအပူတွေမစားကြမသုံးကြဘူးဆိုရင်တော့အကောင်းဆုံးပဲဒါနဲ့ပတ်သက်ရင်အမေရိကန်ပြည်ကသုတေသနဒီတစ်ခုကျွန်တော်တင်ပြခြင်းနဲ့အဲ့ဒါတော့ဗာလဲဆိုတော့အမေရိကန်ပြည်မှာ2014ဆပြီးသုတေသနပေါင်း84ခုလုပ်ခဲ့တယ်လူပေါင်း9,400ကျော်ကိုသုတေသနလုပ်ခဲ့တဲ့အခါကျတော့အမေရိကန်နိုင်ငံသားတွေ50ရာခိုင်နှုန်းဟာအာဆေးဆိုတာတွေကိုစားနေကြတယ်တဲ့အဲ့တော့အာဆေးဆိုတာဘာတွေလဲဆိုတဲ့အခါကျတော့အဓိကကတော့ဗာလဲဗိုက်တာမင်သက်ဆောင်ဓာတ်တွေကိုအာဆေးဆိုတာမျိုးသုံးပြီးတော့စားနေကြတယ်အဲ့တော့တစ်နှစ်တစ်နှစ်ကိုသူတို့အဲ့ဒီအတွက်သုံးနေတာကအမေရိကန်ဒေါ်လာဘီလီယံပေါင်း50လောက်ထိသုံးနေကြတယ်အဲ့တော့ဒါကိုသူတို့ကသုံးနေတာလားဖြုံးနေတာလားဆိုတော့သူတေသနာလောက်ကြည့်တဲ့ခါကျတော့အဲ့မှာများသဖြင့်သူတို့ကတော့မနဲ့မနဲ့ကိုတလက်ခုတ်ကြည့်လောက်ဆေးတွေကိုအဲ့လိုတောက်ကြလေးရှိတယ်ကျွန်တော်တို့ကအဲ့လိုတောက်နိုင်အောင်လည်းပတ်စံလည်းမရှိဘူးတောက်လည်းမတောက်နိုင်ဘူးပေါ့နော်အဲ့တော့သူတို့တွေတောက်နေကြတဲ့ဆေးတွေကိုပြန်ကြည့်လိုက်တော့တဲ့ဘာကြောင့်တောက်ကြတယ်လဲဆိုတော့သူတို့ကနှလုံးရောဂါဖြစ်မှကြောက်တယ်ကင်ဆာရောဂါဖြစ်မှကြောက်တယ်အယိုးတွေစစ်တွေဒဲတွေရောဂါဖြစ်မှကြောက်ကြတယ်တဲ့ကြောက်ကြလို့တောက်တယ်စီရီဟာတကယ်ကြတော့အကျိုးမရှိဘူးဆိုတော့တွေ့ရတယ်အပြင်နဲ့အန်ဒီရရှိနေတယ်တွေ့ရတဲ့ကြောင့်မလို့တဲ့အမေရိကန်လူလူပါတစ်နှစ်တစ်နှစ်ကိုဒေါ်လာဘီလီယံပေါင်း50ဖြုံးနေနေတယ်လို့ပြောလာတယ်အဲ့တော့ကျွန်တော်နိုင်ငံနေထိုင်နေကြည့်ရင်တော့ကျွန်တော်တို့မှာနိုင်ငံတကာမှာရှိနေစုစုပေါင်းအစုအဝေးကျွေးရမှာ17ဘီလီယံ12ဘီလီယံလောက်ပဲရှိတယ်ဒေါ်လာအနေနဲ့အဲ့တော့ကျွန်တော်တို့ရှိတဲ့တနိုင်ငံလုံးသာအကျွေးဒါနှစ်ပေါင်းများစွာရှိတဲ့အကျွေးနဲ့ဆက်လဲအမေရိကန်တစ်နှစ်တစ်နှစ်ကိုဖြုံးလိုက်တာကလေးစားလောက်ရှိနေတွေ့ရပါတယ်အဲ့တော့ကျွန်တော်တို့မဖြုံးကြဘူးဆိုရင်ဈေးကိုတုံးလို့ရတယ်အဲ့တော့ကျွန်တော်တို့ကအားဈေးဆိုတာလေးကိုဆက်ပြောခြင်းပါတယ်တကယ်ကြတော့အားဈေးဆိုတာကျွန်တော်တူတဲ့အမြင်ပဲပြောမယ်အားဈေးဆိုတာမရှိပါဘူးထပ်ပြီးပြောမယ်အားဈေးဆိုတာမရှိဘူးအားရှိခြင်းစားမှာတော့မြတ်တာတဲ့အဟာရပါပဲအဲ့တော့မြတ်တာတဲ့အဟာရဆိုတာသူကတခုတည်းကိုကြီးပဲကြိုက်တာကြီးပဲလှိမ့်စားနေလို့မမြတ်တာနိုင်ဘူးအဲဒါကြောင့်ဆန်စားတဲ့လူမျိုးဆန်လဲစားမယ်ဒါပေမဲ့ပုံပြီးအရေးကြီးတာဆန်စားတဲ့ညီမြတ်သလောက်ဟင်းသီးရွက်တွေစားဖို့လိုပါတယ်ဓမင်းကိုလက်တစုပ်စားရင်ဟင်းသီးရွက်လက်တစုပ်စားရမယ်ဓမင်းပကံတစ်ဝက်စားရင်ဟင်းသီးရွက်ပကံတစ်ဝက်စားရမယ်ကဲတမင်တပကံဆိုင်ဟင်းသီးဖြင့်တပကံလောက်စားရမယ်ဆိုအဲ့လောက်ကြတော့နည်းနည်းများသွားမယ်လို့ထင်တာပေါ့လေသို့တော်လည်းပဲဆိုလိုတာကဟင်းသီးဖြင့်မှာပါတယ်အမြင်ဓာတ် fiber ဆိုတာအဲ့ဒါကမှသူကသက်ဆောင်ဓာတ်ပါတယ်အဲ့ဒီအမြင်ဓာတ်ကိုစားခြင်းအဖြစ်ဥကင်ဆာတွေမဖြစ်နိုင်ဘူးဥထဲမှာအမြင်ရှိနေတဲ့အတွက်ကြောင့်မလို့မဖြစ်နိုင်ဘူးပြီးတဲ့ခါကျတော့အစီဓာတ် C တွေအားလည်းပဲအသင့်တင်တော့စားရတယ်မစားလို့မရဘူးအထူးသဖြင့်ကြည့်ထွားတဲ့အရွယ်ဖြစ်တဲ့ကလေးငယ်တွေနောက်ပြီးတော့ငူကြိုးရွယ်မူလာတဲ့အရွယ်ဒါအစိုးရကျောင်းသားအရွယ်ဒီအရွယ်တွေကြတော့သူကကြည့်ထွားတဲ့အတွက်ကြောင့်သူတို့စီူတော့သူတို့လိုအပ်တဲ့အချိုးအစားတိုင်းစားဖို့လိုလာတယ်အဲ့ဒီထဲထဲမှာတခါအသားဓာတ်ကလည်းမြတ်မြတ်တတာစားဖို့လိုလာတယ်ကျွန်တော်တို့ကတော့ပုံမှန်မိသားစုမှာအသားဓာတ်ကိုများများကြီးမစားနိုင်ပါဘူးကျွန်တော်တို့လူတရားကိုကြက်တချမ်းဝင်မစားနိုင်ပါဘူးကြက်ကလေးတစ်စိတ်လောက်ကိုတမိသားစုလုံးအဲ့ဒါတပိုင်းတပိုင်းစီပိုင်းပြီးတော့မျှစားကြရတယ်ဘဝနေတာမှာကျွန်တော်တို့မှာအသားစားပိုတယ်ဆိုတာမရှိဘူးဒါပေမဲ့အခုဒီအမေရိကန်သုတေသနမှာတွေ့ရတော့အနောက်တိုင်းသားတွေကအသားကိုအရန်စားကြတယ်ကျောင်းသူတို့အနံ့ငွာစားမတူဘူးအမနံ့နံ့နေအသားနံ့နေထွက်အဲ့ဒီခါမှာပိုဆိုးတာတဲ့သူတို့စားလိုက်တဲ့အသားတွေကနေပြီးတော့ထွက်လာတယ်စီးတယ်မှာပါတယ်နိုက်ထရိုဂျင်ဓာတ်တွေကြောင့်တဲ့ပတ်ဝန်းကျင်ရေထုပါညံ့ညမ်းသွားတဲ့အနေဒါရှိဆိုလိုတာလူတွေရဲ့စားသောက်မှုပိုရှန်သွားစားသောက်မှုကြောင့်ပတ်ဝန်းကျင်ကိုပါထိခိုက်နိုင်တယ်
ကျွန်တော်တို့ကတော့ပို့ပို့ရှန်းရှန်းမစားနိုင်ဘူးသို့တော့ကျွန်တော်တို့ပန်ဝန်းကျင်ကိုထိခိုက်တာတကယ်ကြတော့ဗာလဲဆိုတော့ကျွန်တော်တို့ကျမ်းမာတန်ရှင်အောင်မနေတတ်တဲ့အပြုအမူတွေထိုင်နေပဲဒါတော့နောက်ပိုင်းကျမှကျွန်တော်တို့ဆက်ပြီးဆွေးနွေးရမှာပေါ့လေသို့တော့ဖြည့်ဆွက်စာမြန်မာပြည်မှာလိုပါတယ်ဖြည့်ဆွက်စာနဲ့အားစီနဲ့မတူဘူးဆိုတာလည်းကျွန်တော်ထပ်ပြီးပြောပြရစီဖြည့်ဆွက်စာဆိုတာအားရှိအောင်ဖြည့်ဆွက်ပြီးတော့စားရတဲ့အစာဖြစ်ပါတယ်အဲ့တော့ဘယ်လိုဟာမျိုးတွေမှာဖြည့်ဆွက်ဖို့စားရလဲဆိုတော့ကျွန်တော်တို့ပုံမှန်စားနေတဲ့အားအတွေထဲမှာရော့နေနေတဲ့ဟာတွေကိုကျွန်တော်တို့ဖြည့်ရတယ်ဥပမာမြန်မာတွေအသားစားနေတယ်ငယ်တွေအသားစားနေတယ်အဲ့တော့ကျွန်တော်တန်တားရော့တယ်အဲ့တော့ဖြည့်ဆွက်စေးဒါ supplementary လို့ခေါ်ပါတယ်ဗိုက်တာမင်စုမဲ့ဖြည့်ဆွက်စေးပဲဖြစ်ပါတယ်ဒီဖြည့်ဆွက်တဲ့စေးကိုကျွန်တော်တို့ကဒါ iron လို့ခေါ်တာပေါ့နော်အမျိုးသမီးကြီးစားရတယ်သူတို့မှာသွေးပေါ်တဲ့ကိစ္စတွေရှိတော့သွေးဆုံးရှုံးမှုလည်းများတဲ့အချိန်ဒီမှာပုံပြီးစားရတယ်ခလေးတွေလည်းပဲစားရတယ်ဘာဖြစ်လို့လဲဆိုတော့အသက်9နှစ်ထိကလေးအုံတော်ဖုန်မျိုးတို့အတွက်စားကြရတယ်အဲ့တော့ဒါရင်လားဆိုမဟုတ်ဘူးအားကစားသမားတွေရောလူကြီးတွေရောတန်တက်ချွတ်တဲ့ကြောင်မြမပြည်မှာဖြည့်ဆွက်ဒီဗိုက်တာမင်တွေနဲ့တန်တက်ရေးကြည့်ပါလေနောက်တစ်ခုကျွန်တော်တို့ဆန်စားတာဖြစ်တဲ့ကြောင်ဆန်စားတဲ့သူတွေမှာဆန်စားချေဖို့အတွက်တာယာမင်းဆွဲတက်ကိုလို့တော့ကျွန်တော်တို့ B1 ဆိုတာမစားရင်ဆန်ကနေရတဲ့အားရမရတော့ကျွန်တော်တို့အကျော်နေပတ်တဲ့ထုံနှစုထုံနှချောက်စသဖြင့်အဲ့ဒီလူတွေဖြစ်တတ်ပါတယ်အဲဒါကြောင့် IN B1 ဒါတွေကစားပြရတဲ့အပြင်ဟိုတုန်းကတော့ဒီခီးဝေးသွားတဲ့သင်္ဘောသားတွေကဒီလက်ဆက်တဲ့သီးနှံဟင်းသီးပဲသီးနှံမစားရတဲ့ကြောင့်ရေရှည်ဖြစ်တဲ့ခါမှာသူတို့ဒီစကာဗီခေါ်တဲ့ဗိုက်တာမင် C ချို့တဲ့တဲ့ယောဂာကြီးဖြစ်လာတယ်။ဒါကြောင့်မလို့တဲ့အကယ်၍တည်တည်နံဗိုက်တာမင် C များတာကိုမစားနိုင်ဘူးလို့ကြတော့ဗိုက်တာမင် C ဆိုတာစားပေးရတယ်။အဲ့တော့ဒီဟာ၃မျိုးကတော့လိုအပ်တဲ့သူပဲစားရလူတိုင်းလူတိုင်းစားစရာမလိုဘူး။အဲ့တော့အခုဆိုလို့ရှိရင်လူတိုင်းလူတိုင်းကဘာဒီစားလာကြလဲဆိုတော့ကိုဗစ်စဖြစ်ခဲ့တဲ့ဟာနော်ကိုကံအားကောင်းအောင်ဆိုပြီးတော့ဇင်စားမယ်ဗိုက်တာမင် C စားမယ်ဗိုက်တာမင် D တောက်မယ်အမျိုးမျိုးပေါ့လေအဲ့ဓာရီကိုစားလာကြတဲ့အခါမှာအခုကျတော့အပိုတွေဖြစ်သွားပြီအဲ့တော့အရိုးအားကောင်းဗိုက်တာမင် D စားတဲ့ဟာလည်းဘေးရန်နေရရှိတယ်ဆိုလိုတာကဒီဗိုက်တာမင် D ဟာအကယ်၍ကယ်ဆီယမ်ဓာတ်ကျွန်တော်တို့ကအလွယ်တကူပြောအရိုးပါဝါစားလို့ရတဲ့ငါးကလေးတွေကိုစားပြီးတော့အရိုးတွေပါလာတဲ့ကယ်ဆီယမ်ဓာတ်ကခုနကဗိုက်တာမင် D နဲ့တွဲမှသူကလူအတွက်လိုအပ်တဲ့အားဖြစ်တာအဲ့တော့အပိုတွေဖြစ်နေကြအောင်အခုဆိုရင်ဆောင်းကြီးတွေကဗိုက်တာမင် D တို့ D3 တို့ဘာတို့ဒါတွေအကုန်လုံးလည်းအပိုးလို့သဘောထားတော့ကျွန်တော်တို့ပြာရခတ်ပြီးရှာပွေးနေတဲ့မနစ်ကစားပြီးကျွန်တော်တို့ဒါလူတွေပြေးလာဝယ်နေကြတယ်မှာကြည့်လိုက်လို့ရှိရင်အပိုးဆေးတွေပါနေတယ်အဲ့ဒီအပိုးဆေးတွေအတွက်တော့အပူမရှာကြပါနဲ့လို့ကျွန်တော်အနေနဲ့ပြောပြချင်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့အတွက်လိုအပ်တဲ့အစားအစာနဲ့အတူတွဲပြီးတော့ဖြည့်ဆွက်နိုင်တဲ့ဒီလိုအပ်ချက်ကိုလည်းပဲဆရာဝန်ဒီကအကြံပြုပါကျန်ဝင်လက်လကားနေအကြံမပြုနိုင်ယူမာလူမာဖြစ်နေလက္ခဏာနဲ့ယောဂအခြေအနေကိုကြည့်ပြီးတော့ပဲကြံပြုတယ်မသေးချင်ရင်ကျွန်တော်တို့ကဓာခွဲကြည့်ပြီးတော့မှဓာခွဲအဖြစ်မှမူတည်ပြီးတော့စေးစားရတာဖြစ်ကြောင်းစေးသုံးလဲမလွယ်နဲ့လို့ပြောချင်ပါတယ်ကျွန်တော်တို့ကရှေးစကားကတော့ရှိစေးသုံးမလွယ်နဲ့ဆိုရင်ဒီနေရာမှာတော့စေးသုံးလဲမလွယ်ပါနဲ့အဲ့ဒါလေးတော့ကျွန်တော်တင်ပြလိုပါတယ်